တခါတော့ငါမြစ်တစ်ခုရဲ့ဘေးနားမှာထိုင်ပြီးတော့မှဘဝမှာလိုချင်တာရလိမ့်မယ်မင်းရဲ့ဘဝမှာလိုချင်တာတွေရလိမ့်မယ်ဆိုပြီးတော့ထိုင်អော်နေတဲ့လူတစ်ယောက်ရှိပါတယ်အဲ့ဒီဘေးနားကဖြတ်သွားတဲ့လူတိုင်းကတော့ဒီလူကိုအယူတစ်ယောက်အနေနဲ့သတ်မှတ်ထားပါတယ်သတ်မှတ်ထားပြီးတော့မှသူ့ကိုမေးခွန်းတွေသွားမေးတာသူနဲ့စကားပြောတာလုံးဝမလုပ်ကြပါဘူးသူဟာနေတိုင်းဒီလိုပဲလာអော်နေပါတယ်ဘဝမှာလူချင်းတာရလိမ့်မယ်တင်းရမှာတော့ကောင်လေးတယောက်ဟာလမ်းလျှောက်လာရင်းနဲ့ဒီအတန်ကိုကြားတဲ့အခါမှာသူဟာအဲ့ဒီလူနှန်းကိုတွားပြီးတော့ခြေကပ်ပါတယ်ခြေကပ်ပြီးတော့မှဆရာអော်နေတာကဘဝမှာလူချင်းတာရလိမ့်မယ်လို့អော်နေတယ်အဲ့ဒါတကယ်ပဲလားလို့ပြီးတော့အဲ့ဒီလူကထိတ်မှန်တာပေါ့ဘဝမှာလူချင်းတာရကိုရရမယ်လို့ပြောလာပါတယ်ဒီတော့ကောင်လေးကကျွန်တော်ဟာအယံချမ်းသာတဲ့လူတယောက်ဖြစ်ချင်တယ်စိတ်နေပလဲတွေကိုအယောင်အဝယ်လုပ်တဲ့ကုံတယ်ကြီးတယောက်ဖြစ်ချင်တယ်ဖြစ်နိုင်လားလို့မေးတော့အဲ့ဒီလူကဘဝမှာလူချင်တာရရမှာပေါ့ဆိုပြီးတော့ပြန်ပြောတယ်ပြီးတော့အခုမင်းကိုငါကဘာပေါ်ကတံပိုးအကြီးဆုံးစိန်တုံးတတုံးနဲ့ဒုတိယမြောက်တံပိုးအကြီးဆုံးပလဲတလုံးလက်ဆောင်ပေးလိုက်မယ်ဆိုပြီးတော့ပြောလာပါတယ်ကောင်လေးကလည်းအယံအံ့ဩတော့ပါတယ်ပြီးတော့ဒီလူဟာကောင်လေးရဲ့ညာဘက်လက်ကိုဖြန့်ခိုင်းလိုက်ပါတယ်ဖြန့်ခိုင်းပြီးတော့ယော့ဒါကကဘာပေါ်ကတံပိုးရှိဆုံးစိန်ဒီစိန်ကိုမင်းလုံးဝပျောက်မသွားအောင်လက်ထဲမှာဆုပ်ထားပြီးတော့ဒီစိန်တစ်လုံးကနေပြီးတော့နောက်ထပ်စိန်နေအများကြီးတိုးပွားလာအောင်လုပ်အဲ့ဒီစိန်ကိုလူတွေကတော့အချိန်လို့ခေါ်တယ်ဆိုပြီးတော့မှလက်ထဲကိုထည့်ပေးလိုက်ပါတယ်ပြီးတော့မင်းရဲ့ဘဲဘက်လက်ကိုဖြန့်ဆန်းမှာဆိုပြီးတော့မှဖြန့်ခိုင်းလိုက်ပါတယ်ဘဲဘက်လက်ထဲကိုလည်းဒါကစိန်တုံးပြီးရင်ဒုတိယမြောက်တံပိုးအကြီးဆုံးနဲ့အရေးကြီးဆုံးပလဲမင်းယူပါလက်ထဲမှာစုပ်ကင်ထားပါလုံးဝပျောက်မသွားပါစေနဲ့ရော့ဆိုပြီးတော့မှထည့်လိုက်တယ်အဲ့ဒါကိုလူတွေကတော့စိတ်ရှည်ခြင်းလို့ခေါ်တယ်ဒီချိန်မှာဒီကောင်လေးဟာအများကြီးစဉ်းစားနေပါတယ်ပြီးတော့မှဒီပညာရှိဟာဘာထက်ပြောတယ်လဲဆိုတော့ဘဝမှာအချိန်တွေအများကြီးပေးပြီးတော့မှလိုချင်တာမရဘူးဆိုလို့ရှိရင်စိတ်ရှည်တီးခံခြင်းဆိုတာရှိကိုရှိရမယ်စိတ်ရှိရမယ်အဲ့လိုစိတ်ရှိမှသာဘဝမှာလူချင်တာရလိမ့်မယ်ဆိုပြီးတော့ပြောလိုက်ပါတော့တယ်နောက်တော့ဒီလူငယ်လေးဟာစိန်ကုံတဲ့ပလဲကုံတဲ့ကြီးတယောက်စီမှာတွားပြီးတော့အလုပ်လုပ်ပါတယ်သူဟာအချိန်တွေအကြီးအကျယ်ပေးပြီးတော့မှစိတ်ရှိမှုတွေနဲ့အတူတူဒီကုံတဲ့ကြီးစီမှာအကြီးအကျယ်စူးစမ်းပါတယ်နေ့အနေငယ်ကြာတဲ့အခါမှာတော့ဒီလူငယ်လေးဟာစိန်ကုံတဲ့ပလဲကုံတဲ့ဖြစ်ပြီးတော့မှအချမ်းသာဆုံးပုဂ္ဂိုလ်တယောက်ဖြစ်လာပါတော့တယ်ဒီကြောင်ရတဲ့ကနေပြီးတော့အခုဒီဗီဒီယိုကိုကြည့်နေတဲ့ကျွန်တော်ရဲ့လူငယ်ကိုကျွန်တော်ကဘာပြောချင်တာလဲဆိုတော့ကျွန်တော်တို့ဘဝတွေမှာပန်းနိုင်နေရှိတယ်လိုချင်တာတွေရှိတယ်ဒါပေမဲ့အဲ့ဒီအပေါ်မှာအချိန်တွေလည်းမပေးဘူးကိုလိုချင်တဲ့ရလဒ်တစ်ခုရမလာတဲ့အခါစိတ်လည်းမရှိဘူးဒီတော့ကိုလိုချင်တာမရကြတော့ဒီတော့အချိန်ရဲ့စိတ်ရှည်ခြင်းရဲ့ဆိုတဲ့အရေးကြီးဆုံးနှစ်ခုဟာကိုယ့်ရဲ့ဘဝထဲမှာကိုရချင်တဲ့ပန်းနိုင်ကိုလိုချင်တာကိုရဖို့အတွက်တံပိုးအရှိဆုံးအကြောင်းအရာနှစ်ခုပဲဒီတော့ကျွန်တော်တို့ကလိုချင်တာတစ်ခုကိုရဖို့ဘဝမှာ time management လို့ခေါ်တဲ့အချိန်ကိုစီမံခန့်ခွဲနိုင်မှုလို့တယ်အချိန်တွေမဖြုံးမလို့တယ်ပြီးတော့တိတ်ကိုခက်ခဲနေတဲ့အချိန်မှာစိတ်ရှည်ဖို့လို့တယ်ကိုဟာကိုလိုချင်တာရဖို့အတွက်အချိန်နည်းနည်းလေးစူးစမ်းကြည့်လိုက်တယ်မရတဲ့အခါမှာစိတ်မရှိပဲမလုပ်တော့ဘူးကွာဆိုပြီးတော့ထားလိုက်မယ်ဆိုရင်ကိုလိုချင်တာရမှာမဟုတ်ဘူးဒီတော့ပြောချင်တာကပါလဲဆိုတော့အချိန်ဒီကဘာပေါ်မှာတံပိုးရှိဆုံးအရာဖြစ်ပါတယ်ဒုတိယမြောက်တံပိုးရှိဆုံးအရာကတော့စိတ်ရှည်မှုပါဘဝမှာဘာကိုပဲလိုချင်လိုချင်ဘာကိုပဲရချင်ရချင်လက်ထဲမှာပျောက်မသွားအောင်စုပ်ကင်ထားရမှာကအချိန်ဆိုတာရဲ့စိတ်ရှည်ခြင်းဆိုတာရဲ့ပဲအဲ့တော့ဒီဗီဒီယိုကြည့်နေတဲ့လူငယ်စဉ်းစားပါကိုဘာလိုချင်တာလဲကိုဘဝမှာဘာဖြစ်ချင်တာလဲအဲ့ဒါရဖို့အတွက်ကိုရဲ့အချိန်တွေကိုဘလို့ပေးဆက်မှာလဲဘလောက်ထိအောင်ပြစ်ဆက်ပါလဲအကယ်၍မရသေးရင်ရောဘလောက်ထိအောင်စိတ်ရှိပါလဲဒီအကြောင်းအရာကနေပြီးတော့အခုဒီဗီဒီယိုကိုကြည့်နေတဲ့လူငယ်ဟာအကျိုးတစ်စုံတရားရလိမ့်မယ်လို့ထင်ပါတယ်အကျိုးတစ်စုံတရားရတယ်ဆိုလို့ရှိရင်တော့ဒီဗီဒီယိုလေးကို like and share လုပ်ပေးဖို့ကျွန်တော်ပြောချင်ပါတယ်ဒါမှအခုဒီဗီဒီယိုကိုကြည့်နေတဲ့လူငယ်အတွက်ကျွန်တော်ကဗီဒီယိုတွေနေ့တိုင်းလုပ်ပေးနိုင်မှာဖြစ်ပါတယ်ဒီဗီဒီယိုကိုအဆုံးထိအောင်ကြည့်ပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ကတော့ကိုညံလေးအောင်ပါ